Mengelar masing cuma kini bawa DVB yang tanjaya ni lesen naik cinya si dah terane kuten sapi ramah pi barai. Memang yang terane kebab terane tu netu agza terane gula shoes aja mawasya. Jika ini sistem juga ini apa mula senggol mungkin yang awak tak kait tuara jang. Tapi ni lejabi luna ini sahur ini motor ini tiga biasi songsongnya barai. Mungkin yang kena yang cina ini betul juga wala foundation saya siapa wala angka. เมื่อเช้าเส้นนายกเรียกเลดได้ใครนี่ล่ะพี่ตีที่เป็นจีรีพิวเล่ละเองเขามูรีแลนนาจนยาเส้นบุกดีพิวจาราจ้าการีพิเศษอะไรชีเอลุพิวไว้ถ้าเป็นสุดเด็กกันนั่นแหละมาซีวายบังสุดเด็กเจจีเสกันยงนี่มูรีการีแลนกงเนลุสวายมูราเส้นกลุ่มมองนายแต่ใครมูจ้าอยากให้วินเรียกมีบงมีบยาจับพิวสาเรมีรีมาเลจะซีส่งชงมูรีชีเอลุติดตากันนี่กับพิวไว้ ปอดมีอยู่ในมาเลยเองจีตงอาจจะมูรีพิเศษบีมีเอามาเองอาลงมูลังพิเศษเลยลูกคนนั้นอุตรินยาชิตาเลยลูกลุงมูเนี่ยเกษยเนี่ยเป็นเลนียาชาไทยวันจีธนากาพิวาร์เป็นลาเป็นเลอมยาไปมาพิบอนเรียอาเก้าเนี่ยมูราสังกลุ่มมองนายฮะมีเอาไปงูเฮลียาเกบีสุดเดียวมีอันน่าอันน่ามีเอาไปช็อกสังอาไม่ละจับพิมพ์มีอันน่ามีเอาไปไม่เดียนเสียแล้วเนี่ยมองดมีอันน่าจังเป้ต้องสังอาไม่กว่าละกูเป็นเลี้ยงโอ้โหพิวนี่เลยลูกมูสลากาที่นี่มันก็ตระเนี่ยทบ
Tavarishan. Tibayan A can Salinimia Amwewe Kanago, Digne Mela, Tonze Nima, Tibayan Mune, Giyama, Pilo Kevare, Di Amwewe Kanago, Tiny Dajeso Ape, Goza, Lumue Wenji, Dauta Sawene, Anardi Pohoka, Moya Anshan. တနိဒာကြီးလွတ်တော်ကိုယ်စားလှယ်တွေရေခမှာကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့သူတွေနဲ့ပြည်သူတွေတက်ရောက်ခဲ့ကြပါတယ်ရွာထိပ်မှာတည်ဆုံးသူတွေအတွက်လမ်းသူပန်းဝေချတာပင်ဖိတ်ထားတဲ့တိုင်ဃာတော်တွေကိုတည်ဆုံးသူတွေအတွက်ရည်စူးပြီးစွန့်ကပ်အမြဝေတာတရောက်လာတဲ့အပရိသတ်ထောင်ပေါင်းများစွာကိုထမင်းကျွေးမှုတာတွေပြုလုပ်ခဲ့ပါတယ်2003ခုနှစ်မေလ29ရက်နေ့မှာတောင်ဆန်းစုကြည်ရဲ့စီယုံရင်
ောင်ဆန်းစုကြည်နဲ့ဦးတင်ဦးအပါအဝင်လူတချို့အသက်ဘေးကနေလွန်မြောက်ခဲ့ပေမဲ့အပြစ်မဲ့ပြည်သူတွေသေဆုံးခဲ့ရပါတယ်။ဒီတိုက်ခိုက်ခံရမှုမှာလူ၄ယောက်သေဆုံးပြီး50ကျော်ဒဏ်ရာရခဲ့တယ်လို့အဲ့ဒီအချိန်တုန်းကစစ်အစိုးရကပြောဝင်မဲ့တိုက်ခန့်တွေကတော့သေဆုံးသူဒီထက်ဆယ်စားမကများနိုင်တယ်လို့ပြောဆိုထားပါတယ်ရှင်။ရန်ကုန်မှာကျင်းပမဲ့အပြစ်ပြဆိုင်ရာမွေးရဆေးဝါးတိုက်ဖျက်ရေးနဲ့အခမ်းအနားမှာဘိတ်ခင်ရတက်ဖွဲ့နယ်မြေအတွင်းဖမ်းဆီးရမိတဲ့သိမ်းပေါင်း 3,000 နီးပါးရှိတဲ့မွေးရဆေးဝါးတွေကိုပို့ဆောင်ဖြစ်စီမဲ့တဲ့ရင်ကိုတော့ခွန်ပါတာကတင်ဆက်ထားပါရရှင်။ဒါမဲ့ဇွန်လ26ရက်နေ့ရန်ကုန်မြို့မှာကျင်းပမဲ့အပြစ်ပြဆိုင်ရာမွေးရဆေးဝါးအလွဲသုံးစားမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရင်းနဲ့အခါနာမှာတိုင်းဒေသကြီးပြည်နယ်ခရိုင်မြို့နယ်တွေအသီးသီးကဖမ်းဆီးရမိတဲ့မွေးရဆေးဝါးတွေကိုမိရှုဖြစ်စီမှာဖြစ်ပါတယ်။တနင်္သာရီတိုင်းအတွင်းဘက်ကရိုင်မှာဖန်စီယာမိတဲ့သိန်းပေါင်း 3,000 နီးပါးလောက်ရှိတဲ့မူရေးစေဝါတွေကိုလည်းဖျက်ဆီးဖို့အတွက်ပြင်ဆင်နေတာဖြစ်ပါတယ်။မြို့နယ်တည်တည်မှာဖန်စီယာမိတဲ့မူရေးစေဝါတွေကိုအခုဘိတ်ခရိုင်တပ်ဖွဲ့မူယုံကနေတောင်းယူပြီးတော့မှပို့ဆောင်ပေးရဖြစ်ပါတယ်။ဒီကမှကျွန်တော်တို့ကတဝဲမှာပို့ရပါမယ်။တဝဲကနေပြီးတော့မှတခါရန်ကုန်မြို့ပို့ရပါမယ်။2019ခုနှစ်မှာကျွန်တော်တို့ဒီမွေးစေဝါးဟိုမိရှုဖြစ်စီမဲ့ခန္ဓာ3နေရာလောက်ပါမယ်။ရန်ကုန်မှာတနေရာမန္တလေးမှာတနေရာတောင်ကြီးမှာတနေရာဖြစ်ပါ။ကျွန်တော်တို့ကတော့ရန်ကုန်မှာမိရှုဖြစ်စီမှာဖြစ်ပါ။မိရှုဖြစ်စီဖို့ပို့ဆောင်တဲ့မွေးစေဝါးတွေဟာပဲခရင်ရဲတပ်ဖွဲ့နဲ့မြေတွင်က2016ခုနှစ်ဇွန်လ26ရက်နေ့ကနေ2019ခုနှစ်မေလ25ရက်နေ့အထိတရားရုံးကဆွဲချက်တင်ပြပြအယူခံကြော်လွန်တဲ့မူရေးစေဝါတွေဖြစ်ပါတယ်။ဖန်ဆီရမိပြီးဖြက်စီမဲ့မူရေးစေဝါတွေကတော့ WY စာတမ်းပါစိတ်ကြွစေပြတွေ၊ကက်တမင်၊ဘိန်းစာမုတ်၊ Ice ၊ဈေးကြောက်စာတမ်းတွေပါဝင်ပါတယ်။အဲ့ဒီမူရေးစေဝါတွေဟာတဝဲကိုပို့ဆောင်ဖို့မေလ29ရက်နေ့ကပဲခရန်ရဲတပ်ဖွဲ့မူယုံမှကျင်းပစစ်ဆင်နေပြီဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။ပခုတ်ကူခရိုင်မြိုင်မြို့နယ်ကနန်းဆိုင်တောင်သူတွေအနေနဲ့မိုးဦးနှမ်းအဆင်ပြေဖို့မျှော်လင့်နေကြပါတယ်။ဦးမြနိုင်ကသတင်းပေးပို့ထားပါရရှင်။မခုတ်ကူခရိုင်မြိုင်မြို့နယ်တောင်သူတွေအနေနဲ့မိုးဦးနှမ်းအဆင်မပြေခဲ့တာနှစ်20နီးပါးရှိခဲ့ပါပြီ။အခုနှစ်မှာတော့မြိုင်နယ်အရှေ့ပြားရွာတွေဖြစ်တဲ့ကြောက်ဆောက်ပိုက်တင်စားတဲ့ကျေးရွာတွေကနှမ်းဆိုင်တောင်သူတွေအနေနဲ့မိုးဦးကောင်းတဲ့အတွက်မိုးဦးနှမ်းအဆင်ပြေမယ်လို့ခန့်မှန်းနေကြပါတယ်။ဒီအေဗီလာရဲ့ရွာရဲ့မိုးချိုဥရေချိုပြီးတော့နှမ်းချက်တာဒီနေ့ရောနှမ်းရင်လည်းအခုချိန်ထိရောအလားအလာကောင်းတယ်။ပို့ဘူးချိန်ထိရော
Now, but I did get it, my man. I know the Mibo guy or Madibo, Mibo guy, Kunia, Kurisanga, cannot take a canoe out with other boy. Yamune, Sevia, Dita Rima, Yenidwega, Mo, Awin, Naujara, Moyaja, Wilwana, Mo, Nan, Social Get Up TV, Akuni Mara, Mo, Awin Sodro, Moyare, Jane, Bogeraja, Namin, Yiminga, Nino, Wulu, Yusajavare. Munikaro, Mujara, Minise, Jabido, Dinima, Mujara, AV Sashima, Muri, Yadum Pubare, AV Sashika, Libido, now Nesania, AV Nesania, and Male, Muri, Yadum Pura, Suro, Mulu Dachinia, Gomar, Dinero, don't do the yellow, Nan Uri, Gometimare, General Lala, little Gometimare, Nikanes, I know, Muatala, Sora, Suroli. ညမျိုးနယ်မှာမြေပဲပြီးရင်နန့်ကိုအဓိကထားစိုက်ပျိုးလေးရှိကြပြီးနန့်အမြင်ပဲဒီဇိမ်ပဲဇိမ်ကုန်စားတဲ့ပဲမျိုးတွေကိုလည်းစိုက်ပျိုးလေးရှိကြပါတယ်နန့်မင်းတွေဟာရင်ငယ်ရင်ပိုးဝင်တတ်တာကြောင့်အခုမိုးကောင်းတဲ့ဒီနေ့မှာနန့်ထွက်ကောင်းမယ်လို့မျှော်လင့်နေကြပါတယ်ကျွန်တော်မျက်နှာရင်သတင်းပေးဖို့ထားတာပါပြည်သူလက်ခံကြီးညိုတဲ့တရားစီရင်ရေးစနစ်ကိုအကောင့်ထဲပေါ်နေတဲ့အချိန်
Badalo, Nangano Bakale, the Aye Lanjang, Chaman Mankambodwe, a two Jovani Jima, the Ayong Jiri Mabe, the Yellow, the Ebjain, the Elixari Mapari, Mugu, Lakana Muri, Pilo de Lusuare, a soya de latte, a shebankaine, now banking, the Ayong Nakuma, Chongre Budu, Ubre Jozang, the Yagale, Yaru Ozarine, Mugu, Winyo Superdajang, a Mudeo, the Asin Eva, Tigai Nine Lusuare. Imagine don't worry, a main cone new rete, Arima, Babida, Telo Lesa, Tea behind Lesa, Sadibi, a dealing body. A colo yadu, she was told me low lagere. The eye went that the ute yaw a twenty, that lay long po yare a same you. John, the yam yata moodies. Say doma, so in toga yawdes raga. That kind lunet, John Biajebe. Tame yam a kiss at the kuma, Shandu baga. Ubre, Yashi Gura and Pawan the low, where do Bagale, Ubre, Jozan Pawan be? Say and think the town, Sajo Chopima, Shandu Bene, Sasadu the Uga, Leshi do a Yaru Oza don't be, Tiaima, Winya Pia, Pini Rane Patta be, Tiabi, a Jozan Diogale, DVB go Kulu Pia Bare. Don't say that to be a whole lot, who has swear to my house, who has a machine. Not who are they, Haha, who couldn't have power, swear to Yare, who am I? Two of my pineapple in already at all. ตัวเตียยมาอุไดซวยเลยซวยได้ขาจ้ะรอเตียรู้จี้อ่ะเลยตู้ไอ้เฉยว่าโอ้จောက်พี่တော့อหมูก็ละขั่นเลยละขั่นเนี่ยญาติมาจารย์รู้ติดต่อสวยเนี่ยตู้สุดซวยได้ไอ้ห่มหมูสุดาเยวอีกวาลีတော့ส่งซ้ําไข่พี่ว่ามายงว่าละขั่นเองเนาะปู่พี่တော့ติดต่อเหรอเนาะจารย์รู้เมียนน่ะไอ้เยยงว่าอีกวาลีเนี่ยไม่ปู่เว้ยเนี่ยตะคาละตันละขั่นเลยสุดาก็ถ้ามันรู้ออษาจ้ะละขั่นได้สุดาจารย์รู้เทช้าเนี่ยละบ่เงี้ยเสียงตั้งแต่ท้อง
ตัวเขาเนี่ยดูแล้วใช่หมู่เดียวที่เราเกาะเลยที่อายุบ้านกูตอนนี้อาชีพมีเรื่องลุ้นสุวาเลยยังน้องสวยจังมาเลยสาวพี่ๆส่งตรงมาไม่ไปดูไปว่าแต่อายุกงลงเลยพ่อแม่พี่ส่งมาพี่ส่งเนี่ยตั้งมาจากคู่ที่ยาวชีลาเลยสุเรียซัมเต็มเราหมดบ้าจังปูลาเลยสุเราจะโนรัวรอในนี้ตอนนี้เราพี่มีเลยตอนแรกเราทับพี่ส่งเต็มจริงเนี่ยอันนี้เนี่ยไม่ดูสวยเลยบ้าเลยอีเอ็งเวทาร์เนี่ยตัวเต็มเต็มลายเย่โอ้จีบีอยู่กันท้ายลุ้นที่
စီမံရေးဌာနကပေါ့နော်တောင်းဝင်းလိုက်လို့သိရှိရပါတယ်တရားရေးပိုင်းကလူတွေဟာထောက်ထားတဲ့ဥပဒေတွေကိုလေးစားလိုက်နာဖို့နဲ့အဂတိတရားကိမာသာတရားဥပဒေစိုးမိုးမှာဖြစ်တယ်လို့ဥပဒေကြွန့်ကျင်သူတွေကပြောပါတယ်လက်ရှိတရားရုံးတွေမှာငွေကိစ္စအဂတိသာမကပဲအထက်ရာရှိဖြစ်သူကတရားရေးမှာမလျော်ဩဇာတုံးဆွဲနေတာတွေကြောင့်တရားရေးမှန်တိုင်းတင်ဆောင်နေတဲ့အပေါ်တောင်းဝင်းရှိသူတွေဘက်ကဝင်ရောက်တက်မဲ့
Daha, Drodamigo, Inangwe Sharpwe Zagani Descent, Mela Lianima, Mima Mudami, Yomigo, Dreson B, Tabojaga, Suzuwang, Yuan, Dongong Chatang, Jatte, Chosen Niba, Ne, where you get Araba, Yomelo, Miyar, Mima Mengliha, Diozaga, Loma Matapi, Dio Muda, Shoganga, Letapo, Sumchaga, Mima Mengline, Dumiba, Migan Pitugo, Ingo Kola Gabare. In Yabi, I had a jar lamataki and did that say I see you must say,
ပြောဆိုတာကိုညှဉ်းဆန်းကနေငါနဲ့ထွက်ပြေးခဲ့ပါတယ်။တရုတ်မျိုးသားကရဲဌာနကိုတိုင်တန်းရှောက်ဖွေပြီးမိလာ23ရက်နေ့ကဖမ်းဆီးစစ်ဆေးရမှာမယုံမီဟာမင်းကလေးအစ်မဟုတ်ပဲမင်းကလေးစိတ်ဝင်နေတဲ့ယောက်ျားလေးတူဖြစ်နေကြောင်းစစ်ဆေးတွေ့ရှိခဲ့တာပါ။ယုံမီတို့တာအမီကတော့တရုတ်နိုင်ငံထဲမှာနေထိုင်ခွင့်ရကြလို့တရုတ်မျိုးသားနဲ့လက်ထပ်ဖို့ကြံရွယ်ခဲ့တယ်လို့ရဲစခန်းမှ
ကျွန်တော်တို့ရဲ့ဒီနေ့ရှိတဲ့သတင်းတွေကိုတင်ဆက်နှလန်းနဲ့မှာမေလ24ရက်နေ့ညနေ၄နာရီလောက်ကစလို့စကုံတိုက်တစ်ခုရဲ့ညံစဉ်ပြိုကျပြီးမြမအလို့သမားတောင်ရောက်တန်းအပြင်းထန်ရရှိသွားတယ်လို့ကောင်စုတ်ထိုင်းသတင်းမှာဖော်ပြထားပါတယ်။တရားရမြမအလို့သမားတောင်ရောက်ဟာစလို့စစတတ်ထက်ကုံတိုက်ကြီးရဲ့အထက်လေးမှာကွန်ကရစ်လောင်းနေတဲ့သူတို့နင်းထားတဲ့တန်ညံစဉ်ပြိုကျပြီးလူပါပြုတ်ကျလာခဲ
ပါဝင်တဲ့ကုန်တိုင်းကြီးတစ်ခုကိုစောက်လုံနေတာဖြစ်ပြီးထိုင်းလုံသမားရောရွှေပြောင်းလုံသမားတွေပါစုစုပေါင်း100ကျော်ဝင်ရောက်လုကိုင်းနေကြတာဖြစ်ပြီးလုပ်ငန်းခွင်မတော်တဆထိခိုက်မှုဖြစ်ရတာနဲ့ပတ်သက်လို့သက်ဆိုင်ရာအလုပ်ရှင်နဲ့လုံသမားကြီးကြပ်ရေးမှုတွေပါစစ်ဆေးမြင့်မြတ်နေတယ်လို့ရဲရရှိအပြောကိုကိုကားပြီးတရင်မှာဖော်ပြသွားပါရရှင် ရီတိုင်းဒီသာကြီးတာပေါင်းမြို့နယ်အနှစ်စဉ်ရေကြီးနေမြတ်မှုကိုခန်းစားနေရပါတယ်။တရချောင်းမြို့နယ်ရေလက်ကြီးကျွေးရွာအနီးတစ်ဝိုက်မှာတော့ရေကြီးနေမြတ်မှုရောပါးစီဘုနဲ့ထိခိုက်မှုရောပါးစီဘုထောင်960ခုနှစ်ကဒေသခံတွေစုပေါင်းပြီးရေလက်ကြီးတာကိုစတင်တည်ဆောက်ခဲ့ပါတယ်။အဲ့ဒီတာဟာလက်ရှိအချိန်မှာတော့ကြန့်ခိုင်မှုအားနည်းနေပြီးရေကြီးတဲ့ကာလမှာတာကျိုးပေါက်ပြီးအသက်အိုးအိမ်တွေပျက်စီး
ตาเนี่ยปัตตะลุอโซยาเป็ดจะจาบี้ဖြစ်ไปแม้ตาบอนนิไทนูฤดูเผ่ชะบุคักเคราจองตากูปิเป็นตีซอบุหนองนี้เกราบาละชิเฉิงมาတော့ตาบอนนิไทนูอะเหมสุชวยเปียงนิไทนี้บีဖြစ်ไปแม้ตาบอนนิไทนูอโชชินิบีเจ๋ยว่าอโชอิมูกะนี่นั้นผิดชินาเมมะซองยอเป้ตาบอนนิไทนูฤดูปะกะไลบะซองยะนิเดลุยอดาอโชกะยูซะนิจาบาเรลุงก็เปียกูตุบ้ามา นี่ไล่ซอมไปจนเจอเสงวางกวยซัวดาตุจอกตุจอกกูดีไอ้แผ่นนี่แหละเฉิงที่ดีเดต้ากันเนี่ยไม่ปูป้องแม้เนี่ยตะชั้นเนี่ยดิปูป้องพี่တော့อะกูตูปูป้องนี่แหละหลูนี่ไม่เผ็ดเท้ากูอะกูไล่จี้โลยาตาบอกก็เปียงชื่อนิไทนดูฤอีนี้เนี่ยตูรุบ่ายแลมีฤบ่มาไอ้ส่องนิไทจะบิแม้เลียมีอุบฤอีเนี่ยมะญีญุลุอุชุยมุกะสาทุฏตาเมตตาฤชีนี่บาเร เลียมีบ่มาอาชาณีไทดูฤโกต้าเม็ดชิมิชิเบตาบอกก็นี่ชวยเปียงดูฤโกต้าดาหาพยาเมตตามุไม่ชิบูโลยวาตาฤกาสุบาเรเจียแลซีพั่วอ่ะนี่ภิยจนเราง้าลาบายโกยะนี่อ่ะตรงว่าจนเราโกเตยเวสาทุบภิยยัดไข่มาเดโมลิเวลายวาลาเดอะคาမျိုးจาลุซิงจนเรานิมูซ้าหมู่อ่ะตลอดแค่ๆนี่บาเรยวาตาฤเยเปียสมุเนี่ยปะตะโลเจียวอุชุมุโกเสร็จตวยเมี้ยงแก่บิเมเสร็จตวยโลเมียแก่บาบู ရဲလဲကြီးကျွေးရမှာတော့လူဦးရေရှေ့အားကြောနေထိုင်ပြီးလေအားလုပ်ငန်းကိုအဓိကထားလုပ်ကိုင်နေတာပါနှစ်စဉ်ရေကြီးနေမြုပ်ချိန်မှာရွာသားတွေကုထုကုထတာကိုထိန်းသိမ်းစောင့်ကြည့်တာတွေလုပ်နေရပြီးလက်ရှိချိန်မှာတော့တာရဲ့နေရာအများစုဟာလက်ကစင်းမောင်လို့ဖြစ်ကကြန့်ခိုင်မှုအားနဲ့နေတာကြောင့်မိုးရင်းကာလအတွက်စိုးရိမ်နေကြပါတယ်ကျွန်တော်တော်စင်မြုပ်ပါခင်ဗျာရန်ကုန်အဝင်ကြီးချုပ်ဟောင်းဦးမြင့်စွေ
ရှင်အရှုပ်တော်ဝန်တရင်ဆောင်မနေပတ်သက်၍စာကူလာဦးထေးအောင်မှပြန်လည်ရှင်းလင်းခြင်းရန်ကုန်ပန်းချံငှားရမ်းကအရှုပ်တော်ဘုံကိုလွှတ်တော်လေးလာနေဆိုတဲ့တရင်ဆောင်မနေပတ်သက်ပြီးစာကူလာဦးထေးအောင်ကတရင်သာရှင်းလင်းပွဲကိုရန်ကုန်မြို့ M3 မှာမေလ29ရက်နေ့ညနေ4နာရီကပြုလုပ်ခဲ့ပါတယ်မြန်မာနောက်တရင်ဌာနကမေလ25ရက်နေ့ကရေးသားဖော်ပြခဲ့တဲ့ရန်ကုန်ပန်းချံငှားရမ်းကအရှုပ်တော်ဘုံတရင်ကို7 day တရင်ဌာနမစ္စည်းမတရင်ဌာနနဲ့တန်တော်စင်တရင်ဌာနတို့ကလည်းဆက်လက်ဖော်ပြခဲ့ပါတယ်။အဲဒီလိုဖော်ပြထားတဲ့တရင်ချက်လက်တွေဟာရန်ကုန်တိုင်းဝန်ကြီးချုပ်ဖြစ်ခဲ့ဘူးသူအခုလက်ရှိဒုသမတဦးမြင့်ဆွေကိုအထင်မြင်လွဲမှားစေတယ်လို့ပြောဆိုလိုက်တာပါ။ဟိုရန်ကုန်တိုင်းကဒီကိစ္စမှာဘာမှထဲထဲဝင်ဘူးနော်။ငွေကြေးရလုံမှုနဲ့လုပ်ခဲ့တာမဟုတ်ဘူးဆိုတာကိုကရှင်းကျင်တာ။အခုလည်းအဲ့ချိန်ကကိုကလမ်းညွန်ကျဲကြောင့်လုတ်ပေးလိုက်ရတာရှိတာ။အဲ့လမ်းညွန်ကျဲလုတ်လမ်းညွန်ပေးခဲ့တဲ့လူကလည်းလမ်းဖုတ်လိုက်တယ်ပဲ။ဒါနှုတ်ထွက်သွားတယ်ခဲလို့သိပါလေ။ဘာကြောင့်လို့ဒါကိုကျွန်တော်တို့ကဘယ်လိုပြောမလဲ။အဲ့ဒီကိစ္စကဒီကျွန်တော်တို့လည်းအတိုင်းတာမသိပါဘူး။ဘာကြောင့်လို့ကောင်းချင်းဆိုးချင်းကိုလည်းကျွန်တော်တို့ဝေဖန်လို့ပါဘူး။နော်ဒီကိစ္စကဒီနော်ရန်ကုန်တိုင်းအစိုးရကဒီရန်ကုန်တိုင်းအစိုးရရဲ့သဘောထားတစ်ခုတည်းနဲ့
ยังคนนี้ที่ได้ยินเสียงสิ่งช่วยในท้องสังหารในท้องเสียงเจ้าปัญญาเนี่ยลงเงินส่งเยี่ยมุสิ่งขันซาเรามาสุริกงพยานีปีดูอุยเตือนเนี่ยก็มีเอกสิทธิ์นิบากูในช่วงวันกุมภาพันธ์ปีนี้เจ้าเจ้าแข่งน้องเนี่ยในสังหารนี่จะงานยังคงยัดท้าบาร์เลยในท้องสัตว์คนนี้มาสัตว์เองก็ได้ดีตบตุนีเจ้าด้วยในงานวันนี้เนี่ยจังหวะสลิดจะมาหนึ่งสิบเดือนหนึ่งสิบสองช่วงหนึ่งเดือนเนี่ยเรื่องลูกพบยัดท้าบาร์เลยไอ้ดีตบตุท่าเรือสาจัว วันที่เจ้าไม่เนี่ยงานเกี่ยวกับเรื่องอุทยานก็พอจะทำอะไรไอ้ที่บอกถูกทำเนี่ยสาจัวว่าวันที่เจ้าไม่เนี่ยงานเกี่ยวกับเรื่องอุทยานก็พอจะทำอะไรสู้อะไรมาวันที่เจ้าก็ตัวโบเนี่ยตัวนู้นได้ยังกูจ้าละสู้อะไรมาซีเวทไทยมีรู้มาเนาะสงสัยจะดีชาบีรู้มาถ้ารู้ลบเนี่ยมาเลยลบเนี่ยสุดเลยฮะเนี่ยมีรู้มาสงสัยจะทำเทียบยาบีรู้มาวิเศษเทียบยาเลยเขาสู้อะไรมีรู้มาอารมณ์ตัวโบดูดีเจียง เนาะอันนี้ตัวบอลดูดีสงสัยเชียร์จะโนรัวถ้าจะชอบเนี่ยถ้าลูกทุ่งมีเนี่ยกว่าผู้สิจ้าเจ้าลูกที่หางาดีมีเสียงได้หางาดมุกมุกสุดเลยเจ้าจะรัวปอดเลยสิจ้าเนาะถ้าก็อ่ะกูว่าแรงอยู่เจนเนี่ยยังคงเป็นอย่างนี้เลยก็มีเนี่ยสังเกตเนี่ยจะท้องนี่บ้ากูเป้าสีเดียสามเดือนชอบีงานยันทาร่าในงานนอร์ด้วยนี่เสียงตามบ้างอาต้องคนจะท้องจอนี่น่าอยากเรียนรู้ยังคงได้ที่ได้ยินเสียงสิจ้าเย่ นั่นเราสั่งงานนั่นเราจะเจ้าบ้านนี้ลงเงินส่งยามุสิ่งขันซากูกูกับพี่รอยามาหน้าตรงนี้ท่านน่ะมาพอพี่ท้าบาร์เลยครับเนี่ยจะน้องก็เล่นเสร็จออกมาทีวีวิวมีตั้งใจเนี่ยเลสันนัยเชียงยาชิตาตรงนี้กูชิวซากูจาราบะนี่เล่นนัยเชียงมาเลยทำไมยาชิตาตรงนี้กูพิสูจน์ไปตั้งสเปียร์มาพี่ป่าเลยอารมณ์กูเจ้าจุดมาเลยจะมาขึ้นป่าวเช่น